အားလုံးပဲမင်္ဂလာပါရှင်ဒီဗီဒီယိုလေးမှာတော့ကျွန်မကဒီ action button သုံးတဲ့နည်းလေးကိုပြောပြပေးမှာဖြစ်ပါတယ်ရှင် action button ကိုဘယ်လိုမျိုးသုံးမလဲဆိုရင်ကျွန်မတို့ကအခုကနော် slide number 7ကိုရောက်နေတယ်ကျွန်မက presentation လုပ်နေပါဒီ7အကြောင်းအရာလေးပြောပြီးဟုတ်ပြီပြီးတဲ့အခါမှာရှေ့ဆုံးပေါ့နော်content ပေါ့ magic slide ကိုပြန်သွားခြင်းနဲ့ဆိုရင်ကျွန်မကဒီလိုမျိုး click တွေနှိပ်ပြီးတော့ဒီ arrow တွေနဲ့left တွေဘယ်ညာတွေနဲ့သွားပြီးတော့ပြောင်းပြီးတော့သွားနေရမယ်အစားအဲ့ဒီ action button လေးကိုနှိပ်လိုက်တာနဲ့ကိုလိုချင်တဲ့ slide ကိုရောက်သွားတဲ့ပုံစံမျိုးလေးသုံးပါပါဟုတ်ပြီဒါဆိုရင်တော့ဒီ slide number 7မှာကျွန်မက action button လေးကိုထည့်မယ်ဘယ်ကိုသွားချင်တာလဲဆိုရင်7ကနေဒီ2ရဲ့ content ပေါ့နော် magica ဆိုတဲ့ slide ကိုပြန်သွားချင်တယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်မကဒီ7ကိုနှိပ်လိုက်မယ်ကြိုက်တဲ့ slide မှာထည့်လို့ရရင်နော်အဲဆိုရင်ပြီးတဲ့အခါမှာကျွန်မတို့ကဘယ်ကနေသွားမလဲဆိုရင်ဒီပေါ့နော် insert မှာ shape ဆိုတာရှိပါတယ် shape ကိုရွေးမယ်ရွေးလိုက်တဲ့အခါမှာ shape ရဲ့ဒီအောက်ဆုံးမှာဆိုရင် action button ဆိုတာလေးပါပါတယ်ဒါမှဆိုရင်ဒီ button တွေကသုံးပါသူကပေါ့နော်ဒါဆိုရင်forward တို့ backward တို့เนาะအဲ့လိုပုံစံလေးဒါဆိုရင် home ပေါ့เนาะဒီမှာ action button home ဆိုတာလေးကိုသုံးလိုက်မယ်ပေါ့เนาะ home ဆိုတဲ့ဟာလေးကိုရွေးပြီးရင်ကျွန်တော်ကဒီပေါ်မှာဆွဲလိုက်မယ်ဒီ home button လေးကိုဟုတ်ပြီเนาะဒီလိုမျိုးလေးဆွဲလိုက်တယ်ပြီးတဲ့ဆွဲပြီးတာနဲ့သူကတခါရဲ link ချိန်ခိုင်းတယ်ပေါ့เนาะဒီမှာ mouse click နဲ့ mouse over ဆိုပြီးနှစ်မျိုးတွေ့ရလိမ့်မယ် mouse click ကိုပဲရွေးထားတာဖြစ်ပါတယ် mouse over ကိုရွေးရင်အဲ့ဒီ button ကိုတွားပြီးဒီလိုလေး mouse တင်ရုံနဲ့သူကသူ့လူချင်းတဲ့ slide ကိုရောက်သွားမှာပေါ့နော်အဲ့လိုပုံစံမျိုးဖြစ်နေမှာဆိုလို့ကျွန်တော်ကအဲ့ဒီ button ပေါ်မှာ click လုပ်မှသာရောက်သွားတဲ့ပုံစံမျိုးပဲထားပါနောက်တစ်ခုဒီမှာ hyperlink to ဆိုတာလေးသူရွေးထားတယ်ဟုတ်ပြီပြီးတဲ့အခါမှာအဲ့ဒီနှိပ်လိုက်တဲ့ button ကဘယ် slide ကိုသွားမလဲပေါ့နော် first slide ကိုလား second slide ကိုလားပေါ့နော်ဒါမှမဟုတ်ရင်ကိုကတစ်ခုသတ်မှတ်မယ်ဘယ် slide သွားခြင်းလဲလို့တိတိကျကျသတ်မှတ်မယ်ဆိုရင်เนาะဒီဘေးကမြားလေးကိုနှိပ်လိုက်မယ်ပြီးတဲ့အခါမှာ slide ဆိုတာလေးကိုရွေးလိုက်ပါမယ်ဟုတ်ပြီကျမတို့သွားခြင်းတာကslide number 2 content ဆိုတဲ့ slide ကိုသွားချင်တာဖြစ်ပါတယ်ဒါဆိုရင် content ကိုရွေးပြီးသွားရင်ကျမတို့ကဘာလုပ်ပေးမလဲဆိုရင် okay ကိုရွေးလိုက်မယ်ပြီးတဲ့အခါမှာဒီမှာ okay လို့ရွေးလိုက်မယ်နော်ဒီတိုင်းဆိုရင်တော့ကျမတို့ကဒါလေးကိုသွားနှိပ်ရင်လုံးဝမရဘူးเนาะသူဘယ် slide ကိုမှမပြောင်းဘူးဒါဆိုရင် slide show ကြည့်မှဒါသူကအလုံးလုံးမှာပါအဲဆိုရင်နှိပ်ကြည့်လိုက်မယ်เนาะဟောဒီ slide မှာအခု slide number 7ဒါဆိုရင်ကျမကဒါလေးကိုကြည့်လိုက်ဒီပေါ်လေးကိုသွားထောက်တာနဲ့လက်ပုံစံလေးပေါ်လာရဲ့ဒါကခလုံးနှိပ်လို့ရတဲ့ပုံစံလေးဒါဆိုရင်သူ့ကိုနှိပ်လိုက်မယ်ကြည့်အောင်ဟုတ်ပါတယ် slide number 2 content ဆိုတာကိုတန်းပြီးတော့ရောက်သွားပါတယ်ဒါဆိုရင်တော့ကျမတို့ကပြောရရင်သူ့ကိုဒီလိုမျိုး back တွေနဲ့ပေါ့နော် click တွေနှိပ်ပြီးတော့မှ forward backward နဲ့ပြန်ပြီးကြော်ရလို့တာမျိုးမလိုတော့ဘူးပေါ့နော်ဟုတ်ပြီဒါဆိုရင်ကျမတို့ဒီ content ကနေမှကျမတို့ကဒီ mouse နှိပ်စရာမလိုဘဲနဲ့ next slide ဆိုပြီးတော့အဲ့လိုပုံစံလေးကိုလည်း action button နဲ့သုံးလို့ရပါတယ်ရှင်ဒါဆိုရင်အဲ့ဒီဟာလေးကိုဆက်ပြီးတော့ပြောပြပါမယ်ဒါဆိုရင်ကျမကအဲ့ဆိုရင်ဒီ content ကိုပြန်ရောက်ဖို့ဆိုရင်ဒီ content ပေါ့နော်ဒီ home button လေးတွေကိုslide တိုင်းမှာလိုက်ပြီးတော့ထည့်ထားလဲဖြစ်တယ်ပေါ့နော်အခုဆိုဒါလေးကိုကျမ control C နဲ့ copy ပြလိုက်မယ်နော်ဒါဆိုရင် slide number 7မှာလဲသူ့ကို control V နဲ့ထည့်မယ်ဟုတ်ပြီနော်5မှာလဲထည့်မယ် control V နဲ့ဟုတ်ပြီနော်4မှာလဲထည့်မယ်ဒါဆိုရင်သူကဘယ်3ကနေလဲ2ကိုပြန်သွား content ကိုပြန်သွားလို့ရတယ်ဒါ content စာမျက်နှာကတော့ထည့်စရာမလိုပါဘူးဆိုတော့ဒီ home button ကသူ့အတွက်ယူညွှန်းထားတယ်မဟုတ်လို့ပါဟုတ်ပြီဒါဆိုရင်ဒီ content တွေမှာ next နဲ့သွားမယ်ပေါ့နော် next button လေးကိုဘယ်ကနေယူမလဲဆိုရင်စစအတိုင်းပဲ insert ထဲက shape မှာဒီမှာ action button လေးရှိပါတယ်ဒါလေးတွေပေါ့နော်ဒီ button လေးဆိုရင်ဒီမှာသူပြောထားတဲ့ဟာလေးတွေမှာပေါ့နော် beginning တို့ဒီမှာဆိုရင် end တို့စသဖြင့်ပေါ့နော်ဒါလေးကို next button လေးကို forward ပေါ့နော်တနည်းအားဖြင့်ဟုတ်ပြီဒါလေးကိုကျွန်မကယူလိုက်မယ်ယူပြီးသွားတဲ့အခါမှာဒီ content မှာကျွန်မကဒီ next button လေးကိုတုံးလိုက်မယ်ဟုတ်ပြီနော်ပြီးရင်သူကတခါတည်း action button ဖြစ်တဲ့အတွက် link တခါရေးချိန်ပါတယ်ဆော့ဆော့ driver mouse click hyperlink ရေးထားတယ်ဒါဆိုရင်သူက next slide လားဆိုပြီးတော့မေးတယ်ဟုတ်ပါတယ်ဒါကတော့ next slide ပုံစံတကယ်လို့ next slide မဟုတ်ဘူးကိုယ့်ဘာသာကိုslide ကိုတီးတန့်သတ်မှတ်ခြင်းလဲဆိုရင်ဒီမှာ slide ဆိုတာရွေးပြီးတော့သတ်မှတ်လို့ရပါတယ်ပေါ့နော်အခုကတော့ next slide ကိုပဲရွေးလိုက်တယ်ပြီးတဲ့အခါမှာကျွန်မကokay ဆိုပြီးတော့ပေးလိုက်မယ်ပေါ့နော်ဒါဆိုရင်ဒီ next တွေကိုကြာတော့ slide တိုင်းမှာလိုက်ထည့်လို့ရတယ်ဒါဆိုရင်မထည့်ခင်ကျွန်တော်တခုပြောနေတာဒီဟာလေးတွေကိုလည်းကျွန်တော်တို့က style လေးတွေ color လေးတွေပြောင်းနေအခုဆိုရင်ဒါလေးကိုကျွန်မကရွေးလိုက်တယ်နော်ရွေးလိုက်ပြီးတဲ့အခါမှာသူ့ကို style ပြောင်းမယ်ပေါ့နော်သူ့ကို double click နှိပ်လိုက်ပါဟုတ်ပြီနော် double click နှိပ်တဲ့အခါမှာသူ့မှာ shape လေးထည့်လို့ရတယ် shape outline တို့ shape effect တို့လေဒီလိုမျိုးလေးတွေသုံးလို့ရတယ်ပေါ့နော်ဒီ button ရဲ့ type လေးတွေပေါ့ဒါဆိုရင်ဒီလိုပုံစံလေးနှိပ်လာပေါ့ဒါမျိုးလေးပေါ့နော်ဒါလေးဆိုရင်သုံးလို့ရတယ်နောက်ခု color change လို့ရတယ်shape fade ပေါ့နော် color change နဲ့ဆိုရင် shape fade ဒါကိုကျွန်မကဒီဟာလေးသုံးလိုက်ချင်တယ်ဆိုလဲရတယ်ပေါ့နော်ဒီလို color လေးပေါ့နော်ဟုတ်ပြီရပြီဆိုရင်ဒါလေးကိုကျွန်မကနောက်ဟာတွေမှာလိုက်ချက်မယ် control C နဲ့နှိပ်မယ်ပြီးရင်ဒီမှာလည်းတွားချင်တယ်နောက် slide မှာနော် paste
ဟုတ်ပြီနောက်တစ်ခုဒီမှာလည်းထည့်မယ် control V နောက်တစ်ခုဒီမှာလည်း control V ဒါရ next တွေနဲ့သွားမှာပေါ့နော် control V ဒီမှာလည်း control V ဒီလိုမျိုးလေးသွားမယ်ပေါ့နော်ဒါဆိုရင်ကျွန်မ action button လေးတွေပေါ့နော်ထည့်လိုက်တယ်ဒီမှာဆိုရင်ဟုတ်ပြီနော်အဲဆိုရင်ဟုတ်ပြီဒါဆိုရင်ကျွန်မတို့ slide show ကြည့်ကြည့်မယ်နော်အခုဆိုရင်ကျွန်မဆော့ဆော့ဒီမှာစပြီးတော့ထည့်ခဲ့တာက slide number 2မှာပေါ့နော်စထည့်ရတဲ့ဟာကိုကြည့်မယ်ဟုတ်နော်ဒါဆိုရင် slide show ပြမယ်ကဲကြည့်ကြည့်အောင်ဟောဒီမှာဆိုရင်ကျွန်မတို့ mouse နဲ့မနှိပ်တော့သူ့ next နဲ့သွားမယ်ပေါ့ဒီလိုမျိုးလုပ်လိုက်တာနဲ့လက်ပုံစံလေးပေါ့လားနှိပ်လိုက်ဟော slide number 3 slide number 4 5 6ဒီလိုပုံစံလေးတွေနဲ့ action button သွားလို့ရတယ်ပေါ့နော်ပြန်သွားခြင်းနဲ့ဆိုရင်လည်းဒီမှာဒါက forward button ဆိုရင်ဒီမှာ backward button လေးထည့်လို့ရပါတယ်ဒီနားမှာပေါ့နော်အဲ့ဒါကတော့လုံးမပြတော့ပါဘူးမိတ်ဆွေတို့ကိုဒီမှာ backward button သုံးခြင်းရင် insert ထဲမှာ shape ထဲမှာကျွန်တော်တို့ဆော့ဆော့ action ကဒါက forward ပေါ့နော်ဒါက forward ဆိုရင်ဒါက backward ဒီ button လေးကိုသုံးပြီးတော့သွားလို့ရပါတယ်ဒါကဟုတ်ပြီနော်နောက်တစ်ခုပေါ့နော်ဒါက action button ကိုယူပြီးတော့သုံးလိုက်တာပေါ့နော်action button ကိုမှကျမတို့ကဒီ shape တွေကိုလည်း action button အနေနဲ့ဖန်တီးလို့ရပါတယ် shape တွေကို action button အနေနဲ့ဘယ်လိုဖန်တီးမလဲဆိုရင်အရင်ဦးဆုံးအနေနဲ့ပေါ့နော်ကျမကဒီမှာဖန်တီးပြမယ် slide number ပေါ့နော် slide number 7မှာပဲဖန်တီးပြပါမယ်နော်7ပေါ့နော်7မှာပဲ action button ဖန်တီးပြမယ်ဒါဆိုအရင်ဦးဆုံးအနေနဲ့ပေါ့နော်ဒီမှာ insert ထဲက shape ကိုသွားမယ် shape ကိုသွားပြီးတော့အောက်က action button ကသူကငကိုတွေက link hyperlink နဲ့တွဲပြီးသားရင်ကျမတို့ကဒီဟာတီးတန့်ဖန်တီးမယ်အဲဆိုရင်ပုံစံလေးပေါ့ကိုဖန်တီးချင်တဲ့ဟာလေးတစ်ခုရွေးလိုက်ပေါ့ design လေးပေါ့နော်ဒီဘယ်လို shape လေးကြိုက်လဲပေါ့အားလေးကိုရွေးလိုက်မယ်နော်ရွေးလိုက်ပြီးတဲ့အခါမှာဒါဆိုရင်ဒါလေးပဲဖြစ်ဖြစ်ပေါ့ကျမယူလိုက်မယ်ဒီလိုမျိုးလေးပေါ့နော်ဒါကို backward ပုံစံလေးကျမဖန်တီးပြမယ်နော်ဒါလေးကိုယူလိုက်တယ်ယူပြီးကျမဒီဟာကလေအရင်မှိန်တော့ color လေးတစ်ခါလေးပြောင်းလိုက်မယ်နော်သူ့ကို double click နှိပ်မယ်ပြီးတဲ့အခါမှာstyle လေးပါဒါမှမဟုတ်ရင် shape style လေးပြောင်းလိုက်ပါနော်ဒီလိုလေးပြောင်းလိုက်ပြီးရင်သူ့ရဲ့ shape effect လေးသုံးလိုက်ပါနော်ဖောင်းကြွလေးတွေကဒီလိုခါလေးဆိုပို့ပြီးလှတယ်လေအဲ့လိုပုံစံလေးသုံးမယ်ဖောင်းကြွ button လေးကပို့ပြီးတော့သူကလှတယ်ဒါမျိုးလေးသုံးလိုက်မယ်နော်ဟုတ်ပြီဒါဆိုရင်ဒါလေးပေါ်မှာလည်းကျမတို့ကလေသူ့ကိုစာရေးခြင်းနဲ့ရေးလို့ရတယ်ပေါ့နော်သူကဆော့ဆော့အတိုင်းပဲစာရေးခြင်းနဲ့ဆိုရင်တော့ကျမတို့ဒီမှာ text box ဆိုတာလေးကိုယူပြီးတော့ဒီပေါ်မှာလာရေးလို့ရတယ်မရေးခြင်းဘူးဆိုရင်လည်းရတယ်နော်ဟုတ်ပြီဒါဆိုရင်ကျမကဒါကို action button သုံးပြမယ်ဘယ်လိုသုံးမလဲဆိုရင်သူ့ကို select ပေးလိုက်မယ်ပြီးတဲ့အခါမှာကျမတို့ကဒီ insert ထဲမှာပေါ့နော် action ဆိုတာရှိပါတယ် hyperlink ဒီမှာ link ဆိုတဲ့နေရာမှာ group ထဲမှာ hyperlink နဲ့ action ဆိုတာရှိပါတယ်ဟုတ်ပြီဒါဆိုရင်ကျမတို့ကဒီမှာရှိနေတဲ့ action ဆိုတာကိုရွေးရပါမယ်ဒီလိုပုံစံလေးပါ action ကစက်တွေမှာပါပါတယ်သူကဒီကဲလို့ insert ထဲမှာမပိုင်းတခြားဟာတွေထဲမှာလိုက်ရှာကြည့်ရပါတယ်နော် action ကဟုတ်ပြီဒါဆိုရင်ကျမက action ဆိုတာလေးကိုရွေးလိုက်မယ်ဒါလေးကို select ပေးပြီးမှ action ကိုရွေးလို့ရမှာနော်ဒါလေးကိုဒီဘက်ဆွဲကြည့်မယ်ဟုတ်ပြီသူမှလည်းဒီမှာဆိုရင် mouse click ကိုပဲရွေးမယ် mouse over ကိုမရွေးပါနဲ့ပြီးတဲ့အခါမှာအခုက hyperlink to ကိုရွေးပေးရပါမယ်ပြီးတဲ့အခါမှာကျမကဒါလေးကို next slide လား next slide ကိုမသွားခြင်းဘူးသူက previous slide အနေနဲ့ကျမကသုံးခြင်းနဲ့ဒါမှမဟုတ်ရင်လည်းကိုဘောနော်ကိုတိတိကျကျရည်ညွှန်းခြင်းနဲ့ slide တစ်ခုကိုလိုချင်တဲ့ဆိုရင်တော့ဒီ slide ကိုရွေးပြီးတော့မှဒီထဲမှာ slide number ဘယ်လောက်ဆိုတာကိုရွေးပေးလိုက်ရင်လည်းရပါတယ်ပေါ့နော်အခုကကြာတော့ကျမက previous slide ကိုသွားမှာမလို့ previous slide ကိုပဲရွေးလိုက်မယ်ပြီးတဲ့အခါမှာ okay ဆိုပြီးတော့ပေးလိုက်မယ်နော်အခုက slide number 7ပါနော်ဟုတ်ပြီဒီဟာ slide number 7ကို slide show ကြည့်မယ်ဒီဟာလေးကိုနှိပ်လိုက်ရင် previous ဆိုတဲ့အတွက် slide number 6ကိုရောက်သွားမှာပေါ့နော်ဟုတ်မဟုတ်ဘူးကျမတို့ဒီမှာ slide show ကြည့်လိုက်မယ်ဒါဆိုရင်ဒီဟာလေးပေါ့ကြည့်ရအောင်slide number 6ကိုရောက်သွားပါတယ်ဟုတ်ပါတယ်ဒါဆိုရင်လည်းဒီ button လေးကိုလည်းကျမတို့ကပေါ့နော်အဲ့လိုမျိုးသူ့ရဲ့ slide ပေါ့နော်ကိုလိုချင်တဲ့ slide တွေအလိုက်လိုက်ပြီးတော့ copy paste နဲ့ထည့်လို့ရပါတယ်တကယ်လို့ဒီမှာလည်းစာရေးချင်တယ်ဆိုတော့ရှေ့ကကျွန်မပြောခဲ့တဲ့အတိုင်းပဲဒီမှာ text box နဲ့ဒီပေါ်မှာလာပြီးတော့ပေါ့နော်previous ဆိုပြီးတော့ထည့်လို့ရတယ်ပေါ့နော်ဒါလေးကိုနည်းနည်းလေးချဲ့နေလည်းရတယ်ဒါမျိုးလေးပေါ့နော်ဒါလိုစာထည့်လည်းရတယ်ထည့်လိုက်လဲသူ့ရဲ့ action အလုပ်လုပ်ပုံကအတူတူပါပဲပေါ့နော်ဟုတ်ကဲ့အဲဆိုရင်ဒီလိုပုံစံလေးနဲ့ action button လေးတွေကိုကျမတို့ကပုံလို့ရလေးရတော့ action button ကိုပုံပြီးတော့ပေါ့နော်ကျမတို့လိုချင်တဲ့ slide လေးတွေကိုကိုလိုချင်တယ်လို့ slide show ပြရင်လည်းမှာဒီသူ့ရဲ့ action button လေးကိုတုံးပြီးတော့မှ slide ပေါ့နော်ရောက်အောင်တွားလို့ရပါတယ်ရှင်ဒီသင်ခန်းစာလေးလိုက်လုပ်ကြည့်ပြီးတော့အဆင်ပြေကြပါလိမ့်ရှင်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်